อ๋อถ้ากองทัพเปลี่ยนเล่นจริงนี่เส้นเกมเปลี่ยนเล่นล่ะป่ะเนาะทีนี้อ่ะถ้ากองทัพเปลี่ยนเล่นจริงเนี่ยตะคู่ป่ะสรุปตะชาโปรดักชั่นนี่ไปဖြစ်ๆตะชาอนุญาณสมัยไปဖြစ်ๆอะคู่นี้มันเปลี่ยนเล่นหมดเลยละกันจูซูပြီးတော့ถ้าพี่เปลี่ยนเล่นตัวคอลแลบดิเลิกทัวร์နိုင်ในคามาเราพวกเราอีเนี่ยบูดุดาเลยยามเลยอึดจုံเลยยามเลยโกยูนอยู่ตลอดป่ะเนาะโปรเฟสชั่นนอลเตี่ยวก็บลูจิ่มแมนณีทายามเลยสรุปลีลาควินยามเลยเราพวกโปรเฟสชั่นนอลเซ็นเตอร์แท้နိုင်ငံတကာโปรเฟสชั่นนอลเนี่ยเราတို့ပူซ้อပါတယ်ဆိုတော့အဲ့ဒါကိုပြောလို့တာပါဆိုတော့အဲ့ဒါတွေလီလာควินยามတင်ယူควินยามเลยဆိုတော့အများကြီးအကောင်းပကူဆောင်တဲ့ရာခိုင်နှုန်းတွေပဲပြောင်းလဲသွားမှာပါ။အခုဆိုအရင်အထက်အများကြီးပတ်မှုမှုတွေအများကြီးရလာတယ်။ရိုက်ခွေးနေရာတွေပဲဖြစ်ပါဖြစ်ပေါ့ကျွန်တော်တို့ဟိုကြားနေတွေ့နေရပါတော့။အခုထပ်ပို့ပြီးတော့ဟိုအင်းနဲ့အားနဲ့ထပ်ပြီးတော့ပတ်မှုမှုအားကောင်းကောင်းဟိုထပ်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့အနေနဲ့လည်းမှန်ကန်တဲ့ဟိုအနည်းများတွေဟိုရိုက်ခွေးတင်ဆက်သွားတဲ့ဟာတွေဟိုကောင်းကောင်းလေးပတ်မှုလာမယ်ဆိုဒီထပ်ပို့ပြီးတော့ဟိုအရှင်ဟုန်ကောင်းကောင်းမယ်လို့တော့ထင်ပါတယ်ဗျ။သူကတော့ဒီမင်းသားကြီးကတော့သူတို့ဟိုမှာပြောပါတယ် top 10နဲ့မှာပါနေတဲ့သူတွေပေါ့နော်ဆိုတော့ဟိုလက်ပတ်နေရဲ့အလုပ်တွေလုပ်နေကြရဲဆိုတော့ဟိုအနုပညာချင်းဖလှယ်ခွင့်ရတာပေါ့နော်သူတို့တရုတ်ဆောင်ဟန်နဲ့ကျွန်တော်တို့နိုင်ငံတရုတ်ဆောင်ဟန်ကတော့တူမယ်မထင်ဘူးဟိုလေသိန်းရောဟန်ပတ်မှုရာတွေမတူဒါပေမဲ့ဒါအောင်မမဟိုဘလူးစီလုံးတော့အောင်လုပ်မယ်ဆိုတော့ driver တွေရဲ့ဇန်ညွန်းတွေရဲ့လိုအပ်ချက်တိုင်းကျွန်တော်စူးစမ်းသွားအောင်ကျွန်တော်ဝမ်းသာပါတယ်ပြောလဲပြောပါဗျဟုတ်ပို့စူးစမ်းအောင်ပေါ့နော်ဟုတ်ခုနဟိုဒီမှာပြသွားပြီနော်ပြသွားတဲ့အခါမှာအဲ့ဒါမတိုင်ခင်နေရတယ်သိပါတယ်ဟိုဒီမှာပို့ပြီးတော့ပြည့်စုံတာပေါ့နော်ဒီမှာပြပါတယ်သိတော့ဟိုသူတို့ကတော့သူလုပ်ဆရာရှိတဲ့အပိုင်းကိုသူအကောင်းဆုံးဖြောင်းလုပ်မယ်ကျွန်တော်တို့ကတော့ဒီတေးဥဆောင်နဲ့ပတ်သက်ပြီးတော့ကျွန်တော်ဘက်ကအကောင်းဆုံး 100% လုပ်ရမယ်ပေါ့နော်ဆိုတော့ဟို intouch people ကတော့ကျွန်တော်အနေနဲ့ဒီရိုက်ခွင်းမှာဟိုသူလိုအပ်တဲ့ဖာကိုလိုတဲ့ဟာရောညှိနှိုင်းဆွေးနွေးဟိုကိုစကားဘာသာပြမပေါက်ခဲ့ရင်တော့ဘာသာပြနဲ့တေချာဆွေးနွေးပြီးတော့ရိုက်ပေါ့အဲ့လိုတော့စူးစမ်းသွားဖို့ရည်စူးထားပါတယ်ဟုတ်ကဲ့ဒီကားကကျွန်တော်ရဲ့ကိုနေတို့ရဲ့ကိုဆိုင်ရဲ့အဲဆယ်စုနှစ်တခုကျော်ပြီမဆုံးတာရုပ်ရှင်စကားအနေနဲ့အဲ့တော့ဒါပထမဦးဆုံးပြန်ဆုံးတာဖြစ်တဲ့အတွက်အရင်လည်းရင်ခုန်ပါတယ်ဝမ်းလည်းဝမ်းသာပါတယ်မတရားကြီးလည်းအများကြီးရှိဦးမယ်လို့လည်းထင်ပါတယ်ဆိုတော့ကျွန်တော်အကောင်းဆုံးဖြောင်းကြိုးစားမယ်ကျွန်တော်နေ့ခါလာကြည့်ရှုအားပေးပါအောင်ဒီမှာတော့ဒရိုက်တာကျွန်တော်ရဲ့ character နဲ့ဟိုဇက်လန်သွားလာကိုမပြောဖို့အတွက်တားထားရတဲ့အတွက်ကျွန်တော်ပြောဖို့အဆင်မပြေလို့ပါဆိုတော့ဒီမှာတော့ဟိုရထားတဲ့ဇက်ယူလေးကတော့ထူးကြပါတယ်လှုပ်ဝပါတယ်အဓိကကျွန်တော်တို့နှင်းစီဟိုအခုလိုမျိုးဟိုအလှူဒန်းကိုယ်ကောင်းကောင်းလုပ်နိုင်နေဆိုတာကျွန်တော်ဒီမင်းသားကြီးအစိုးရတွေကိုဟိုချစ်တဲ့စိတ်နဲ့လာကြည့်ကြလို့ပါပြီးတဲ့ကြောင်မှာကျွန်တော်တို့တွေဟိုလိုတော်လွန်တက်တာထက်ပေါ့နော်ကျွန်တော်အလှူပဲမှတ်ယူပါရယ်အခုဆိုရန်ကုန်ပွဲရောမန္တလေးပွဲရောဟိုယုံပြည်ပါရယ်အလှူငွေလည်းအများကြီးရပါရယ်မကြခင်လည်းထုတ်ပြန်ကြေညာမယ်ပေါ့နော်ဆိုတော့ဟိုအဓိကကတော့ကျွန်တော်တို့ကတော့ဟိုလုတ်တက်တဲ့လေးပေါ့နော်ဟိုအားလုံးတိုင်ပင်ကြရယ်ဟိုဥမျိုးဆိုတဲ့ဒီပွဲမှာနေသိမ့်မကောင်းတော့နင်းနေပါပါရဲ့ကြီးကြံနိုင်တယ်ပေါ့နော်ဆိုတော့ကျွန်တဲ့ဟာတွေကျွန်တော်တို့ဥခင်လိုင်းတို့ဥရိုင်းတို့အလှူတိုင်ပင်ကြရယ်ဆွေးနွေးကြရယ်ပေါ့နော်အဲအဲ့မှမှထွက်လာတဲ့ဟာလေးပေါ့ဒါကတော့ကျွန်တော်စင်ပေါ်ရောက်တဲ့ခါမှာကြိုးစားပြီးတော့ပြည်သက်သဘောကြောင်ကပြရတော့ပေါ့အဲအဲ့လိုလက်ဝိခွင်လုံမယ်ပေါ့နော်လုံမယ်ဆိုတဲ့အချိန်မှာယူရင်းနေတဲ့အချိန်မှာကျွန်တော်သွားစဉ်းစားမိတာအော်ဒါဆိုရင်တော့သူ့လိုပုံစံလေးနဲ့ဘာဖြစ်လို့အဓိကကတော့သူက black နည်းနည်းရှိရယ် master ရှိရယ်နောက်ကျွန်တော်ကိုယ်တိုင်လည်း master ရှိနေတဲ့အချိန်မှာဒါလေးတော့ပြည်သက်ကလောင်တာထက်ပေါ့နော်ဟာမြင်တာနဲ့တော့ဟိုလိုပြုံးစည်းစည်းဖြစ်ကြမယ်သဘောကျကြမယ်လို့မျှော်လင့်နေတယ်နောက်ဟိုလိုက်လေးလိုက်တယ်ပေါ့နော် character တစ်ခုလုံမယ်ဆိုရင်အပြုသဘောဆောင်တဲ့ဟာလေးလုံမယ်ဆိုပြီးတော့လုံဖြစ်သွားတာဟုတ်